ဒီပေးဆောင်ပြည်သူတွေကိုကိုဗစ်ကာကွယ်ဆေးထိုးပေးဖို့ရမုံငွေရှာတဲ့ຫນွေဥရဲ့ခြေလုံးလေးအစီအစဉ်အတွက်လက်မှတ်ဆောင်ရေ၃ ဒီကမ်ပိန်းဖြစ်ဖို့သူတို့အားလုံးစိတ်ရောကိုယ်ရောနှစ်ပြီးဝိုင်းကူပေးနေကြတာဆိုတော့ရစက်ထွက်လာတဲ့အချိန်မှာ၃နောက်တရာ66ဆောင်းဆိုတော့တာဂက်တောင်ကျော်သွားတယ်လို့မဲနှိုက်ပေးတဲ့ live ကန်ဆမ်မဲ့ပေါက်သူတွေကိုထပ်တိုးလက်ဆောင်အနေနဲ့မဲပေါက်တဲ့အိမ်မှာချိတ်ဖို့ကီချင်းထိုးပေးမှာဖြစ်ပြီးတော့မဲပေါက်သူတွေကကိုလိုချင်တဲ့အင်္ဂလိပ်စာလုံးလေးကိုလက်မှတ်ဝယ်ခဲ့တဲ့ page မှာသွားပြောထားဖို့လဲပိုင်းဖြိုးသူကပြောပါတယ်ဒီစီဇန်ကနေရတဲ့အလူငယ်တွေကိုစစ်ပေးဆောင်ပြည်သူတွေကိုဗစ်ကာကွယ်ဆေးထိုးပေးဖို့အတွက် NUG ရဲ့ကျောင်းမကြီးဌာနကိုအားလုံးလှူဒါန်းမယ်လို့ပိုင်ဖြိုးသူကပြောပါတယ်ဒီကန်ဆမ်မဲ့အစီအစဉ်ဖြစ်မြောက်ဖို့ကူညီပေးသူတွေလက်မှတ်ရောင်းချပေးသူတွေနဲ့လက်မှတ်ဝယ်ယူအားပေးသူတွေအားလုံးကိုကျေးဇူးတင်ကြောင်းလည်းမဲပေါက်ပေးတဲ့ live မှာပြောခဲ့ပါတယ်နှွေဦးရဲ့ခြေလုံးလေးအစီအစဉ်ကိုဆက်လက်လှူဆောင်မှာဖြစ်ပြီးတော့နောက်ထပ်လည်းပါဝင်ကူညီပေးကြပါအောင်လို့ပိုင်ဖြိုးသူကပြောပါတယ